下水比哟那阿德禅达禅哦住阿格玛达那阿弥。第四罗邦尼比中罗木多帕，七罗松古乌开列，古罗西米亚皮亚伊米亚毛多多多文清盖拉多，七达七达米罗古格鲁纳达那金边继续上小罗木吧。ကိုယ်တော်ရှင်မြတ်ဖျားပေါ်၌တိလျက်နဲ့ဖြစ်စီမတိဘဲနဲ့ဖြစ်စီထိခိုက်ကျွလွန်မီသောအပြစ်များကိုခွင့်လွှတ်တော်မူပါယုံကြည်ခြင်းမျှော်လင့်ခြင်းချစ်လေးမြတ်ခြင်းတည်ဟုသောခရစ်ယာန်ပါရမီတို့ကိုတာ၍တိုးတက်များပြားစေတော်မူပါယုံကြည်ခြင်းတရား၌များပြားလျက်ဘဝသက်တာ၌တွေ့ကြုံရမည်အခက်အခဲများကိုကိုယ်တော်ရှင်မြတ်ဖျားနှင့်အတူတကွအောင်မြင်စွာကျော်လွှားရသောအခွင့်ကိုပေးသနာတော်မူပါဒုက္ခဆင်းရဲမျိုးမျိုးနှင့်နှိမ့်ဆက်နှိမ့်ဆက်ခြင်းများခံရသောအယက်ဒေတာလူတော်ဘာတို့အတွက်တရိယာဆုတောင်းပေးပါれကိုတော်ကောင်းကြီးမင်္ဂလာပေးသနာတော်မူ၍တွေ့ကြုံနေသောအခက်အခဲများမှလွတ်မြောက်စေတော်မူပါပါဝမ်းစာအတွက်ယုံကံလှုပ်ရှားနေရသောသူများအတွက်လိုအပ်သောအစားအစာများကိုကိုရောရှင်မြတ်ဖျားပေးသနာတော်မူပါပါယခုလောလောဆယ်ကိုရောရှင်မြတ်ဖျား၏မျက်မှောက်တော်၌တိုးဝင်ချင့်ကပ်လာသောကိုရောရှင်ချစ်သားချစ်သမီးတို့၏ဆုတောင်းမေတ္တာများကိုလည်းအဖကိုရောရှင်ဖျားကရုဏာတနာခြင်းဖြင့်နားညောင်းတော်မူပါပါကရုဏာရှင်ယေရှုထံဆုတောင်းမေတ္တာယေရှုမာရိယာဆုစေကျွန်တော်တို့အားညီသက်ခြင်းကိုပေးသနာတော်မူပါလူကိုလက်တော်တောင်းလျှောက်ရာများကိုပေးသနာတော်မူပါယေရှုမာရိယာဆုစေကျွန်တော်တို့ရဲ့နာဆုများပေါ်ပေါ်များစွာကောင်းချီးမင်္ဂလာကိုတော်လောင်ပေးတော်မူပါကျွန်တော်တို့အားယေရှုတော်များနှင့်ပြည့်စုံစေပြီးအထူးသဖြင့်ယေရှုများခံစားနိုင်ခွင့်ကိုပေးသနာတော်မူပါသာဝရအဖဖရာနေစင်မပြလို့ရှိရတော့အရာစာများကိုပေးသနာတော်မူပါ။အိုယေရှုပေါင်းတော်များနဲ့ငါများကိုပွားများစေတော်မူပါ။အမိမေတော်သာသမီတို့သည်တရားဓမ္မနှင့်ညီနေထိုင်လျင်ကြောက်ခဲများဖြင့်ဆောက်ဝဲသို့ပြောင်းလဲပေးမည်ဟုမေတော်ထင်ရှားပြစဉ်ကအမိန့်ရှိတကယ်လို့ပြောင်းလဲစေတော်မူပါ။အိုးအဖတန်စုစေ။သာသမီတို့နေ့စဉ်နေ့မှဝမ်းရည်ထွက်ယုံကလှူရှားမှုများကိုအမြဲပါဝင်ကူညီတော်မူပါ။အိုးကရုဏာရှင်ယေရှု။ကိုရောသာယနာမဖောစီနာအာနိယနိကကြာရောက်စဉ်ကိုရောဤသနာရှင်ပေါ်တော်အားဂုဏ်ပြုချိတ်ဆက်တော်အိနောစုကို၎င်းမျိုးကို၎င်းအနေမကင်းလို့စင်မည်ဟုဂရုတော်ပြုခဲ့ပါသည်။အိုသနာခြင်းကရုဏာရှင်ယေရှုတရားရသည်ကရောဤပေါ်မှာဂုဏ်ပြုလွင့်တင်ထားပါသည်။ကရုဏာရှင်ယေရှုကဲမသနာတော်မူပါယဟန်နာမဖောစကိနာဤယူပါယုံဒီကဘာလူသားတို့ဘာတန်ခတ်စီခြင်းငါရောက်လာတော့ကောင်းကင်တမန်တော်အားသနာတော်မူပါမည်ကြောင့်တောင်းပန်တော်လေကောင်းကင်တမန်မှရှင်ပေးခဲ့ခြင်းမရှိပါကိုရောတိုင်းတင် जा ပေးသောသနာခြင်းကရုဏာစိတ်တည်းအဖြစ်တရားများတတ်သောတန်ခတ်ခြင်းကိုဆက်လက်ဆောင်ရမည်အဖကမိတော်မှဆင်လွတ်သောကောင်းကင်တမန်ပင်၏အာယံကုန်ခန်းခြင်းသို့ရောက်ရပါသည်အိုသခင်သာသမီတို့သည်ခုပေသနာခြင်းကရုဏာစိတ်ပတိအားရွတ်ဆိုပါမည်ကျွန်တော်တို့ယံသူများအားဆိုင်းရင်ကုန်ခန်းစေတော်မူပါကိုရောဤမူများလာသောအသွေးတော်အားဖြင့်လွှမ်းဆောင်ကာကွယ်တော်မူပါယဟန်နာမဖောစတိနာကျွန်တော်တို့ဘုရားဆောင်ပေးတော်မူပါဝိညာဉ်များအတွက်ဆုတောင်းမေတ္တာအိုသခင်ဖရာကိုရောဤအတိုင်းမသိသောချစ်ခြင်းမေတ္တာဖြင့်ပြည့်တဲ့အားလုံးကိုသနာတော်မူ၍ကိုရောဤတရားများတော်မူသောလမ်းကိုပို့ဆောင်တော်မူပါနှဆိုးဤရင်ဆိုင်တဲ့ခင်ရှင်မကာကွယ်တော်မူပါမိုက်သူဆဲများကိုပြုလုပ်မိသူများအားလုံးကိုကယ်တော်မူပါကိုရောဤသနာခြင်းကရုဏာတော်ကိုထိုသူတို့ပေါ်သို့လွှမ်းဆောင်စေတော်မူပါကျွန်တော်၏သခင်ကျွန်တော်၏ဖျားကျွန်တော်၏ယေရှုကရုဏာရှင်ယေရှုကရုဏာပေါင်းတို့၏ဖြင့်ကိုရောအယုံကြည်အားကိုးပါသည်
Yesu Maria Susea Chibai, Winim Yago Ketanomuwa. Amen. Karuna Shin Yesu Sevidi Turuwa Sejali, Kuromya Minglago, Wipu Gugwe Jaya. Kamiro Taro Tanshino, Winino I Namado Mianai. Amen. Kaungin Bongai. Chenomuda, Chenaripa, Gray Namaro, Ayudilimia Chen Shibasido. ကောင်းငင်ပေါ်၌ဖြစ်တည်ခဲ့သောမြေကြီးပေါ်၌လည်းကိုရိုင်းလိုတော်သည်ပြည့်စုံပါစေသောနေစဉ်မပြလို့ရှာတော်ရာစာရုကိုကျွန်တော်တို့အားနိနိုင်ပင်ပေးသနာတော်မူပါကျွန်တော်တို့ကိုယ်တည်းကဲ့သို့ကျွန်တော်တို့၏ပညာကိုလည်းခွန်တော်တော်မူပါနောက်ဆက်ခြင်းမူရ၌ကျွန်တော်တို့ကိုပါဝင်ခြင်းရှိစေပါလျက် မကောင်းသူများနှင့်ကိုယ်စီတော်မူပါအာမင်ဂုံကျေးဇူးတော်နှင့်ယေရှုတော်မူသောမာရိယာသခင်မမင်္ဂလာရှိစေသည်ဘုရားသခင်သည်ကမ္မနိုင်ကျွန်တော်မူ၍မိမ္မာနဂါရယ်ကမ္မသည်မုံမြတ်တော်မူသည်သခမိုင်းဝါနနိုင်ပရိသေရောမူသောယေရှုသည်လည်းမုံမြတ်တော်မူသည်မြတ်စွာဘုရား၏မေတ္တာသင်ရှင်သောမာရိယာယခုမှစ၍ ဒီကနေ့ရည်ပြည့်စုံသူကျွန်တော်တို့ဘုရားဆောင်းတော်မူပါအာမင်အားလုံးစုံကိုတတ်နိုင်တော်မူထသောမွန်မြေတို့ကိုဖန်ဆင်းတော်မူထသောခမည်းတော်ဘုရားကိုယုံကြည်လင်းမြတ်ခြင်းရှိပါ၏ခမည်းတော်၏တပါးရသောသားတော်ယေရှုခရစ်တို့ကျွန်တော်တို့၏သခင်သည်တန်ရှင်သောဝိညာဉ်အားဖြင့်ပရိသေရောမြေကညာမာရိယာမှဖွားမြင်တော်မူသည် ပေါ်စေဝိလာတုမေလက်တဲ့ဒုက္ခဆူရခြင်းကရောမူ၏တခြင်း၌တတတဖြင့်အသက်တော်ထွေး၍အလောင်းတော်ကိုသိကြသည်အောင်းနေရရသို့စဉ်းကြရောမူ၏တတရားနေ့၏သေသည့်သူတို့ဆုမှရှင်များ၏ထောင်မြောက်တော်မူသည်ကောင်းကင်ဘုံသို့တက်တော်မူ၏အားလုံးစုံကိုတန်နိုင်တော်မူသောခမည်းတော်ဘုရားလျှောက်ပမာထာ၍နေတော်မူသည် ထိုမှရှင်သူတို့ကိုစေစေကြောင်းမြန်ကြွားတော်မူလေ၏။ဤသောသူတို့ကိုယုံကြည်လင်းမြတ်ခြင်းရှိပါ၏။တန်ရှင်သောဝိညာဉ်တော်ဖျားကိုယ်၎င်းတန်ရှင်သောကတလေတင်တော်ကို၎င်းသူတို့သည်များပေါင်းတို့သည်တလုံးတဝါး၏ဖြစ်၏။အချင်းချင်းအကျိုးကုသိုလ်ကိုခံစားရကြောင်းအပြည့်ဝသမ्याကိုလွတ်ကြောင်းကိုယ်ခန္ဓာရှင်များထောင်မြောက်မြေကြောင်း ရှင်ထာဝရသရှင်မြေကြောင်းတော်ကိုလည်းယုံကြည်လင်းမြတ်ခြင်းရှိပါ၏။အာမင်။ကရုဏာရှင်ယေရှုစေပရီပထမထောက်ရှုဝရခြင်းကြေကွဲပွေသောယေရှုရှင်သည်တည်စေဟုသောစင်ကြက်ကိုခံယူတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြသော။အိုထာဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြေဖို့ရန်အတွက်ဘုရားရည်သားတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်တည်ဝင်တော်နှင့် ကျားဖြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်။ကြည်ကွဲပွေသောယေရှုရှင်သည်တည်စေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ။ကြည်ကွဲပွေသောယေရှုရှင်သည်တည်စေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင် ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ။ကြည်ကွဲပွေသောယေရှုရှင်သည်တည်စေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင် ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ။ကြည်ကွဲပွေသောယေရှုရှင်သည်တည်စေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ။ကြည်ကွဲပွေသောယေရှုရှင်သည်တည်စေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ။
အမေကရုဏာရှင်ယေရှုစိတ်ပရိနှစ်ကြိမ်မြောက်ထောက်ရှုဝရခြင်းခြေခွဲဝဲသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။ဩသာဝရဖျားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ပြေဖို့ရန်တွဲဘုရားဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သံဝိညာဉ်တော်နှင့်ပြာချစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်ဒီပွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါဒီပွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါဒီပွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ။ခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ခြေတော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ။ခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ခြေတော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ။ခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ခြေတော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ။ဒီပွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါဒီပွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါဒီပွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါဒီပွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအစောင်းကဘုန်းတော်ကုန်တော်ရှိသည့်တိုင်ခမဆာ၏ကဘာဆက်ဆက်ရှိပါစေဘုသခင်ယေရှုတပည့်တော်ပြည့်များကိုခွင့်လွှတ်တော်မူပါတပည့်တော်ကိုယေသို့ရောက်စေတော်မူပါနှင့်လူသားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအထူးသဖြင့်ခရစ်ယနာရှင်ဘုရားတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိသုံးချိန်မြောက်ထောက်ရှုပါရခြင်းကြည်ခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဩသာဝရဖျားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ပြေဖို့ရန်တွဲဘုရားဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်ခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်စေတော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်စေတော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအားဖြင့်စေတော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အ
ကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင် ကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ဘုရားရှင်ယေရှုစိတ်ပတိငါးကြိမ်မြောက်ထောက်ရှုပါရစေဒီကွယ်ပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မယ်တော်နှင့်တွေ့ဆုံခြင်းအပြင်စေတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါဒီကွယ်ပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မယ်တော်နှင့်တွေ့ဆုံခြင်းအပြင်စေတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါဒီကွယ်ပွေသောယေရှုရှင်သည်ကားတိုင်းလမ်
ဖြာချစ်တော်ကိုပူဇော်ဆက်ကအနမပါသည်ခြေခွဲပွေသောယေရှုရှင်၏ခရစ်သူကားတိုင်ကိုစီမုံစေတနေဦးမြူသားကကူ၍ထမ်းပေးခြင်းအပြင်စေတနာတော်ကိုလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါခြေခွဲပွေသောယေရှုရှင်၏ခရစ်သူကားတိုင်ကိုစီမုံစေတနေဦးမြူသားကကူ၍ထမ်းပေးခြင်းအပြင်စေတနာတော်ကိုလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါခြေခွဲပွေသောယေရှုရှင်၏ခရစ်သူကားတိုင်ကိုစီမုံ
ကမ္မိတော်တားတော်တန်ရှင်းသောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။အစာဟုကဘုရားကုလုံးကုလကောင်းသနာတော်မူပါ။ကြည်ကွယ်ပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမပဝါဖြင့်တုပ်ပေးခြင်းအပြင်ကျွန်တော်တို့ကုလကောင်းလောကတစ်ခုလုံးကုလကောင်းသနာတော်မူပါ။ကြည်ကွယ်ပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမပဝါဖြင့်တုပ်ပေးခြင်းအပြင်ကျွန်တော်တို့ကုလကောင်းလောကတစ်ခုလုံးကုလကောင်းသနာတော်မူပါ
ဒုတိယအကျင့်လဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို ဩ ထာဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြစ်ဖို့ရန်အတွက်ကရောဟိတာရောယေရှုရှင်များ၏ခန္ဓာတော်အသွေးတော်အသံမြင့်တော်နှင့်ဖျားဖြစ်တော်ကိုကုသိုလ်ဆက်ကအနံပါသည်ခြေကွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ဒုတိယအကျင့်လဲတော်မူခြင်းအပြင်ခြေကွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ဒုတိယအကျင့်လဲတော်မူခြင်းအပြင်ခြေကွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ဒုတိယအကျင့်လဲတော်မူခြင်းအပြင်ကမ္ဘာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိရှိခြင်းမြောက်ထောက်ရှုဝေရခြင်းကြည်ကွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ဒုတိယအကျင့်လဲတော်မူခြင်းအပြင်ခြေတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခြေကွဲပွဲသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ဒုတိယအကျင့်လဲတော်မူခြင်းအပြင်ခြေတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူ
ပြာပြတော်ကိုကုသောဆက်ကအနံပါသည်ကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်စေတနာတော်ကိုလကောက်လောကတစ်ခုလုံးကိုလကောက်တနာတော်မူပါကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်စေတနာတော်ကိုလကောက်လောကတစ်ခုလုံးကိုလကောက်တနာတော်မူပါကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အား ကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်စေတနာတော်ကိုလကောက်လောကတစ်ခုလုံးကိုလကောက်တနာတော်မူပါကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်စေတနာတော်ကိုလကောက်လောကတစ်ခုလုံးကိုလကောက်တနာတော်မူပါကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင် ကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်စေတနာတော်ကိုလကောက်လောကတစ်ခုလုံးကိုလကောက်တနာတော်မူပါကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်စေတနာတော်ကိုလကောက်လောကတစ်ခုလုံးကိုလကောက်တနာတော်မူပါကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင် ကြည်ပွဲပွဲသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်စေတနာတော်ကိုလကောက်လောကတစ်ခုလုံးကိုလကောက်တနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ဂုဏ်တော်ရှိပါစေအစောကဘုန်းတော်ဂုဏ်တော်ရှိသည့်အချိန်ကုမဆာယေ
ကဝါဆက်ဆက်ရှိပါစေ။ဥဒ္ဓင်ယေစုတရားရေပြညာကိုခလုတ်တော်မူပါ။တရားတော်ကိုငြင်းသို့ရောက်စေတော်မူပါနှင့်ဒုက္ခရုပ်ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ကရိုင်းသနာရှင်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ ကရုဏာရှင်ယေရှုစိတ်ပရိကိုးချိန်မြောက်ထောက်ရှုပါရခြင်း။ခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်တတိယအကျင့်လဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်၏ပညာနှင့်လောကတစ်ခုလုံး၏ပညာဆက်ဖြေဖို့ရန်အတွက်ဘုရားဤသာတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးအောင်သက်ဝိညာဉ်တော်နှင့် ခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်တတိယအကျင့် လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူ ကားတိုင်အောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ ခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအစောကဘုရားကတော်ရှိသည်တိုင်း ဘုရားဆက်ဆက်ရှိပါစေ။ဘုသခင်ယေရှုတရားရေးပညာကိုခရစ်တော်မူပါ။တရားတော်ကိုမြဲသို့ရောက်စေတော်မူပါနှင့်။ဘုရားတော်ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ကရိုင်းသနာရှင်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ ကရုဏာရှင်ယေရှုစိတ်ပရိဆဲခြင်းမြောက်ထောက်ရှုပါရခြင်းဒီကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါဤကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါဤကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်စေတနာတော်ကိုလကောင်းလောကတစ်ခ
ကရုဏာရှင်ယေရှုစိတ်ပတိဆက်တချိန်မြောက်ထောက်ရှုပါရခြင်းကြေကွဲပွဲသောယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့ကလောကတစ်ခုလုံးကိုလကောင်းသနာတော်မူပါဒီကွဲပွဲသောယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့ကလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေသစ္စာဘုရားဘုရားကျွန်တော်၏အပြစ်
ကရုဏာရှင်ယေရှုစိတ်ပရိဆန်းနှစ်ကြိမ်မြောက်ထောက်ရှုပေးရခြင်းကြေကွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆွံ့တော်မူသည့်အကြောင်းသင်ခြင်းထောက်ရှုကြစို့။ဦးထာဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြေဖို့ရန်အတွက်ဂရောဣသာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်အတွင်းနှင့်တော်နှင့်ဖျား
ญาติเจ้ากูผู้สอสังฆะอนันตมาติชีวะเวทโตเยซูရှင်ติละวากะไตบอ၌อัตตโตสุนโณมุจินอาภิญสนโรกะละกาโลกะทุกขโรกะละกาตนารมุวาชีวะเวทโตเยซูရှင်ติละวากะไตบอ၌อัตตโตสุนโณมุจินอาภิญสนโรกะละกาโลกะทุกขโรกะละกาตนารมุวาชีวะเวทโตเยซูရှင်ติละวากะไตบอ၌อัตตโตสุนโณมุจินอาภิญ ကျွန်တော်တို့ကလည်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါရှိခွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆုံးတော်မူခြင်းအပြင်ကျွန်တော်တို့ကလည်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါရှိခွဲပွေသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆုံးတော်မူခြင်းအပြင်ကျွန်တော်တို့ကလည်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအစာဥပဘုန်းတော်က
ဤကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွေဖက်ထားစီတော်မူသည့်အကြောင်းဆင်ခြင်ချောက်ရှူကြစို့။ဟောထားဝရဖျားကျွန်တော်၏အပြင်းများနှင့်လောကတစ်ခုလုံး၏အပြင်းများဆက်ဖြစ်ဖို့ရန်အတွက်ခရိုဤသားတော်ယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွေဖက်ထားစီတော်မူခြင်းအပြင်ကျွန်တော်တို့ကလောကတစ်ခုလုံးကိုသနာတော်မူပါ။ကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွေဖက်ထားစီတော်မူခြင်းအပြင်ကျွန်တော်တို့ကလောကတစ်ခုလုံးကိုသနာတော်မူပါ။ကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ဝင်တွင်ပွေဖက်ထားစီတော်မူခြင်းအပြင်ရှိပါစေ။သာဝကဘုရားတော်ရှိခိုးတိုင်းမှာဆိုင်ဘာဆက်ဆက်ရှိပါစေ။ဟောသခင်ယေရှုတရားရဲ့တရားကိုခွင့်တော်မူပါတရားကိုမြဲသို့ရောက်စေတော်မူပါနှင့်လူသားတို့ကိုကောင်းမြတ်မှုသို့ရောက်စေတော်မူပါ
ဒီနေ့တော့ဒါကမြေရာလေးတော်ဒီကမာမင်္ဂလာရှိစေတည်း။ဤဆရာထာဝရနိုင်ရှိနေကြသောကျွန်တော်တို့ဧဝတ္တသုတို့သည်
ဒီကမာသနာတို့ကျေးဇူးရှိပါသည်။ဤမြေရာရာကညီတော်မူခြင်းနှင့်ဒီကမာနာတော်တို့ကျွန်တော်တို့စံတောင်းကြပါသည်။ကျွန်တော်တို့ရှိနေရှိဖြစ်သောဒီကမာသနာတော်ဖြစ်စီတော်ကိုကျွန်တော်တို့စီတော်လဲလဲတော်မူပါ။ကျွန်တော်သနာခြင်းစိတ်ကိုဆုံးမခြင်းပင်ဝေနည်းခြင်းဒီလာနေပြီးဆောင်တော်ဘုရားမရီယာ။ဤစီယာထာနာမလျှောက်တော်ခါ ကရုဏာရှင်ယေရှုကျွန်တော်သည်ကရောယုံကြည်အားကိုးပါသည်ကရုဏာရှင်ယေရှုကျွန်တော်သည်ကရောယုံကြည်အားကိုးပါသည်ကရုဏာရှင်ယေရှုကျွန်တော်သည်ကရောယုံကြည်အားကိုးပါသည်ယဟန္တာမဖောစတီနာကျွန်တော်တို့ဘုံမှာစတောင်းပေးတော်မူပါယဟန္တာမဖောစတီနာကျွန်တော်တို့ဘုံမှာစတောင်းပေးတော်မူပါယဟန္တာမဖောစတီနာကျွန်တော်တို့ဘုံမှာစတောင်းပေးတော်မူပါမြိန်သက်ချင်းမေတော်ကျွန်တော်အာညီသက်ချင်းကိုပေးတော်မူပါမြိန်သက်ချင်းမေတော်ကျွန
Thank you.
ကရုဏာရှင်ယေရှုလက်တည်းဖျားသခင်အားချစ်ခြင်းသည်ပန်းဝင်ဖြစ်သည်တနာခြင်းကရုဏာသည်အသည်ဖြစ်၏တန်တရားရှိသူများ၏ဆင်ခြင်းမှုများကိုဖတ်ရှုရ၍ယုံကြည်အားကိုးမှုများဖြစ်ပါစေ ခမည်းတော်ဖျားဤရင်ဝင်တော်မှာရုပ်ဖိတ်တော်မူသောကရုဏာရှင်ယေရှုဘုရားကိုယုံကြည်အားကိုးပါသည်ဖျားသခင်ကြီးမြတ်ဆုံးဂုဏ်တော်ဖြစ်တော်မူသောကရုဏာရှင်ယေရှုဘုရားကိုယုံကြည်အားကိုးပါသည်နားလည်ရန်ခက်ခဲ၍နည်းနည်းအားဖြစ်တော်မူသောကရုဏာရှင်ယေရှုဘုရားကိုယုံကြည်အားကိုးပါသည်ပုဂ္ဂိုလ်တော်မှာတစုဖျားဤနည်းနည်းအားမှယူစည်းတော်မူသောစံရည်အိုင်တော်ကရုဏာရှင်ယေရှုဘုရားကိုယုံကြည်အားကိုးပါသည်ကောင်း
ကျွန်တော်တို့အားကျွန်နာစွာကြည်တော်မူပါ။ကဲကဲသောအချိန်ကများတွင်ကျွန်တော်တို့သည်ဆရာငယ်ခြင်းမရှိဘဲယုံကြည်ခြင်းများစွာဖြင့်ကျွန်တော်တို့ကိုယ်တော်၏တရားရှင်တော်အလိုတော်ဖြစ်သည့်ချစ်ခြင်းသနာခြင်းများဖြင့်ဆက်ကပ်ပူဇော်နိုင်ရာမဆရာတော်မူပါ။
အစုံမရှိဖြစ်ဆိုင်များနိုင်သောကုနာရှင်ကိုရောအမြင့်သူတည်ထက်သန်စွာချီးမွမ်းတော်မူနာပြုနိုင်ပါမည်နီအားလုံးစုံကိုတနိုင်တော်မူသောဖခင်ရဲ့ခြင်းမြတ်တော်မူသောကုနာရှင်သခင်အရှင်သခင်သည်ပြည့်တဲ့အများကြီးချီးမွမ်းတော်မျိုးလင့်ခြင်းဖြစ်တော်မူပါသည်အာမင် ယေရှုရှင်၏နောင်တော်ထံဆုတောင်းမြတ်တာအလွန်သက်ရှင်မြတ်တော်မူ၍ယေရှုဘာယူလာအစဖြစ်တော်မူသောယေရှုရှင်၏နောင်တော်ကိုရောကိုကျွန်တော်ရှိကိုကိုးကွယ်ပါသည်ကိုရောကိုကျွန်တော်ချစ်မြတ်လိုပါသည်ကျွန်တော်၏အပြညာအတွက်ထက်သန်သောဝမ်းနည်းခြင်းဖြင့်ကျွန်တော်၏ထိုက်တန်သောနှလုံးသားကိုကိုရောအားနာပူဇော်ပါသည် ကျွန်တော်ကိုနေချစေတော်မူပါဆင့်ရှင်စေတော်မူပါစင်ကြယ်စေတော်မူပါကိုရောရဲ့လိုတော်ကိုလုံးလုံးရရနာခံစေတော်မူပါကောင်းမြတ်တော်မူလာသောယေရှုကျွန်တော်သည်ကိုရောနိုင်၎င်းကိုရောကြက်၎င်းအသက်ရှင်နေထိုင်နိုင်ရန်ယေရှုမြတ်ကိုပေးတော်မူပါအန္တရာယ်များနဲ့တွေ့ကြုံရသောအခါ ကျွန်တော်အားနည်းသိမ့်တော်မူပါ ကျွန်တော်၏ခန္ဓာကိုယ်အတွက်ကျမ်းမာခြင်းကိုပေးသနာတော်မူ၍စာဝန်၏အတွက်လိုအပ်ချက်များကိုလည်းကူညီမှဆရတော်မူပါကျွန်တော်ဆာရွက်နေသည်များ၌ကိုရောရှိကောင်းကြီးပေးတော်မူ၍ကောင်းသောသင်ခြင်းဖြင့်သင်နိုင်ရန်ယေရှုမြတ်ကိုပေးသနာတော်မူပါအာမင် ဩယေရှုရှင်၏နှလုံးတော်ကျွန်တော်တို့ကိုသနာတော်မူပါဩယေရှုရှင်၏နှလုံးတော်ကျွန်တော်တို့ကိုသနာတော်မူပါယခုကိုရမြတ်ကောင်းကြီးမင်္ဂလာအတူတကွာခံယူကြမှာဖြစ်ပါလေ Onyango sekreva tungo onyango.
ဆောင်းတကြပွားတိမြတ်တာဖျာရှင်အမိတော်ရှိစလောကုသောတကြကျွန်တော်အရင်ရပြဆုံးမတုန်တဲ့ကြီးရှုဆောင်းမရောမူပါအာမင်မိရောတာရောရှင်တော်